အာနာသိမ့်ပြီးရဲ့နောက်ပိုင်းစစ်ကောင်စီတပ်ကနေကချင်ပြည်နယ်ဖက်ကတ်မြို့နယ်အတွင်းကမတင်ကာသူလို့ယူဆရတဲ့ဒေသခံပြည်သူတွေကိုနေစင်နဲ့အမြဖန်ဆီးမှုတွေရှိနေပါတယ်။ဖန်ဆီးခံရတဲ့ပြည်သူတွေကို KNAPTF တွေနဲ့ဆက်ဆက်မှုရှိမရှိလူမဆန်တဲ့နေလောင်တွေကိုအုံပြုပြီးရဲနဲ့မေးမြန်းတာတွေကိုစစ်ကြောရေးမှပြုလုပ်ကြတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့ဧပြီလကဖက်ကတ်မြို့တွင်တနေရာမှာလူငယ်တူဦးစစ်ကောင်စီရဲ့ဖန်ဆီးတာကိုခံခဲ့ရပြီးစစ်ကြောရေးအကျဉ်းထောင်တွေမှာလူမဆန်တဲ့နေလန်းကိုတုံးပြီးညင်ပတ်နေဆက်တာကိုခံခဲ့ရပြီးထုတ်ပြေးလူမြောက်နိုင်ခဲ့ပါတယ်။အဲဒီလူငယ်ဟာစစ်ကြောရေးအသွင်ဘလို့ရရင်ဆိုင်ကြုံတွေ့ခဲ့ရတဲ့စစ်ကောင်စီတပ်သားတွေရဲ့လူမဆန်တဲ့လုပ်ရက်တွေဘလို့ရှိရဆိုတာတွေနဲ့လုံခြုံရေးတင်းကျပ်ထားတဲ့ကြားကနေဘလို့စူးစမ်းရုံးကန့်ပြီးထုတ်ပြေးလူမြောက်လာရဆိုတာကိုမကျေနပ်တဲ့ဂျာနီကမေးမြန်းချပါတယ်။စစ်ကောင်စီတပ်သားတွေအခုဘလို့ပုံစံနဲ့လာရောက်ဖန်ဆီးသွားတာလဲ။ကျွန်တော်တို့ကိုကားပေါ်တင်နှလုံးစီမှာဖက်ကန့်ပြူပါကုန်းပေါ်ကိုခေါ်သွားပါတယ်။ကျွန်တော်တို့ PDN နဲ့ဆက်ဆက်မှုရှိတယ် PDN ကိုထောက်ပို့လုပ်တယ်ဆိုတော့သူတို့ခေါင်းစဉ်တက်မှလာဖမ်းကြတာပါဗျာ။ဖမ်းဆီးပြီးတော့ကျွန်တော်တို့၃ယောက်ကို၂ယောက်ကိုတော့တခြားတနေရာမှာထားပြီးကျွန်တော်တို့စစ်ကြောရေးကိုလည်းခိုင်းတယ်မှာခေါ်တော့ပါဗျာ။ဖြူဟာကုန်းကစစ်ကြောရေးကိုရောက်တော့အကိုတို့ကိုသူတို့ဘယ်လိုမျိုးချားလဲ၊ဘာတွေလုပ်လဲ။အကိုတို့ရောသူတို့ဘာကြောင့်ဖမ်းဆီးသွားတာလဲ။ကျွန်တော်တို့ PDN နဲ့ဆက်ဆက်မှုရှိတဲ့သူပေါ့နော်။ PDN ရဲ့အကြောင်းအများကြီးသိထားတယ်ပေါ့။PDN ကိုထောက်ပို့လုပ်နေတဲ့သူဆိုမှကျွန်တော်စစ်ကြောရေးတက်ဖို့ပါတယ်ကျွန်တော်ရှာနေရလဲ6ရက်လောက်ရှိပြီလို့ပြောပါတယ်စစ်ကြောရေးမှာတော့လုံးဝမခံစားနိုင်ပါဘူးဗျာကျွန်တော်လျှောက်ချင်းကြောတွေကိုဓာတ်နဲ့မှုန်းပါတယ်မှုန်းပြီးတော့သူတို့ဒီပိုက်လုံးအပြော့တွေနဲ့လိုက်တယ်ဗျာကျောစက်ပေါင်း100ကျွန်တော်မကပါဘူးပိုက်လုံးပြော့တွေနဲ့ရိုက်တယ်ခေါင်းတွေရိုက်တယ်ဗျာပြီးရင်ဒီနန်ကြားတွေနန်နေကန်တယ်ဗျာအဓိကတော့ PDF တွေပြန်มาနေလဲမင်းတည်းရဲ့ PDF တွေပြသူတွေရှိလဲပေါ့လေ PDF တွေကိုလိုက်ပြပေါ့လည်းပြရင်တော့မင်းမတက်တာဘူးလည်းပြရင်တော့တက်တာမယ်ဆိုတော့ကျွန်တော်ပြောပါလိမ့်မယ်ကျွန်တော်က6ပေါက်နဲ့ထည့်ထားတယ်ဗျထည့်ထားပြီးလက်ထိတ်နောက်ပြန်ခတ်ထားပါတယ်အဲ့လက်ထိတ်နောက်ပြန်6ပေါက်နဲ့ကျွန်တော်9ရက်တိတိနေရပါတယ်ဗျကျွန်တော်ဒီຢာတွေပေါ့နော်ဒါတွေဒီຢာတွေရှိနေဒီຢာတွေရှိနေဗျဒီလက်တွေရှိဟုတ်ကဲ့လက်ထိတ်နောက်ပြန်9ရက်တိတိနောက်ပြန်ခတ်ထားတဲ့တန်ရာတွေပေါ့ဗျဒီလိုဆိုကျွန်တော်ဒီ6ပေါက်စီစဉ်နေဒီကောင်နေဆိုလို့ရှိရင်လောက်တည်တော့မှပဲအကောင့်20ကျော်ကျော်30လောက်ကြီးကျပါတယ်စီဝါလဲဒီဒီဇိုင်းမထည့်ဘူးပေါ့ဗျာ။ဒီကျွန်တော်ရဲ့ဒီနောက်ကျောင်းမှာရှိပါသေးတယ်ဗျာ။ Okay ဗျာ။ဒါတွေဆိုလို့ရှိရင်ဒါဓာတ်တွေနဲ့မှုပြီးမှရင်းနှီးပူတွေလောင်းပိုက်လုံးတွေနဲ့လိုက်ထားတဲ့တန်ရာတွေပေါ့ဗျာ။အဲ့မှာရေလည်းမတက်ဘူး၊ထမင်းလည်းမကျွေးပါဘူး။ရေတောက်ဆင်တယ်ဆိုလို့ရှိရင်နှလုံးပေါ်ကဆီးရပါတယ်။ကျွန်တော်လူတန်ကြားလို့ရေတောက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီနန်းလေးနန်းလေးကိုပိတ်ကန်ပါတယ်။ကျွန်တော်ကျုံနေသူကကန်တာပေါ့ဗျာ။ဘာမှလာမတောင်းနဲ့မတောင်းစရာအကြောင်းမရှိဘူးပေါ့နော်။ဆိုတော့ကျွန်တော်ဒီနန်းလေးဟိုသူတို့စစ်ပနက်နေနေပြကပါလေရောစစ်ကြောရေးရောက်ပြီးနောက်ပိုင်းဒရုဘေကိုခေါ်သွားသေးလဲအဲ့ဒီမှာရောဘာတွေဆက်ဖြစ်သေးလဲကျွန်တော်ကိုဖကန်တမကောင်းကနေပြီးတော့ညနေဆောင်မှခေါ်သွားပါတယ်ခေါ်မှကျွန်တော်အမေတတ်တော့မှာပေါ့နော်မင်းတို့ရဆူတောင်းထားဆိုမှအမွှေးနဲ့တာတွေပြန်ပြီးတော့ကျွန်တော်ညကြီးမှာလျှက်စင်းနဲ့ရှော့တိုက်တဲ့နေရာကိုခေါ်သွားပါတယ်အဲ့မှာတော့ကျွန်တော်တညလုံးလျှက်စင်းနဲ့ရှော့တိုက်ထားတယ်ရှော့တိုက်ပြီးတော့မနဲ့ရောက်တော့တခါတစ်ခွေပြန်လာမှကျွန်တော်မစွရင်ထောင်းကျန်ခေါ်သွားပါလေရောကျွန်တော်မဆူရန်ထောင်ရောက်တဲ့ခါရောက်တော့သူတို့ဒီမော်ဘုံကနေပြီးတော့ဖန်စီထားတဲ့ပြည်သူတရားစော်ရှိပါလေဗျအဲ့တရားစော်ကျွန်တော်တို့နဲ့နည်းနည်းချင်းတွေ့မှာဘယ်သူရောပြည်တရားဘယ်သူရောထောက်ဖို့သူ့ကိုတည်လာငါ့ကိုတည်လာမေးပါလေဗျကျွန်တော်တည်တဲ့သူဆိုလို့ရှင်လက်၎င်းနေရင်လည်းအပြည့်ရှိရှိမရှိရှိသူတို့ဟိုတတ်တတ်ချုံအောင်တဲ့အခန်းထဲမှာတတ်တတ်ထားပါလေဗျကျွန်တော်လည်းမေးပါလေဘယ်သူကိုတည်လဲပေါ့နော်ဘယ်သူရောပြည်တရားလဲဘယ်သူရောကြိုင်လဲဘယ်သူရောဒီကူထောက်ပံ့တယ်ဆိုမှမေးပါလေဗျမေးမှသူတို့အဲ့မှာဟိုကျွန်တော်တို့နဲ့ဆက်ဆက်မှုရှိတယ်ဆိုတော့ထင်တဲ့တန်တရားရှိတဲ့သူတွေဆိုလို့ရှိရင်တက်တက်ချုံအောင်တဲ့ခန်းထဲမှာဝယ်ထားပါလေဗျသူတို့မဖြစ်မချင်းဝယ်မခံမချင်းရှိုက်နှက်ပါလေဗျဆိုဆိုလို့ရှိရင်အတိုင်းထက်လုံးမခံစားနိုင်အောင်ဒီတော်မှာခံစားရတဲ့အဖြစ်အပျက်တွေရှိပါလေဗျဟုတ်ဖကန်တမကောင်းမာရောကသူတို့နေဆက်ခဲ့တယ်ဆိုတော့အတန်ရာတွေရောသူတို့ကုသပေးရမျိုးရှိခဲ့လားမဆွေရန်ထောင်မှာတော့တည်ဆုံးနိုင်ရတော့ကျွန်တော်ညစီရှိမှာတော့မရှိခဲ့ပါဘူးဗျာ။ကျွန်မရေးဆောင်ရှောက်မှုကတော့ကျွန်တော်တန်ရာတွေအရန်ပြင်ထန်လို့ပထမဆုံးရောက်ရောက်ချင်းသူတို့စစ်မေးစရာရှိရတယ်မေးပြီးတဲ့အခါမှာတော့ကျွန်တော်တစ်ချိန်တော့စီဝါထည့်ပြပါတယ်ဗျ။ကျွန်တော်မဆွေရန်ထောင်မှာဆယ်ရက်တိတိနေခဲ့ရပါတယ်ခင်ဗျာ။ကျွန်တော်မဆွေရန်ထောင်ကနေပြီးတော့ကျွန်တော်တမကုံယူပါဘုံကျွန်တော်ပြန်ခေါ်သွားပါတယ်ခင်ဗျာ။တမကုံပဲထားရောက်တော့ရောဘာတွေဆက်ဖြစ်တယ်လဲရှင်။တမကုံရောက်တော့သူတို့ဒီရှင်းရင်ဟိုတယ်ရနေပြီးတော့ဖန်စီထားတဲ့ပြည်သူတွေရှိပါတယ်အဲ့ရှင်ဟိုတယ်နဲ့ဖန်ဆီးထားတဲ့ပြည်သူတွေထဲမှာတော့ကျွန်တော်ဘယ်သူကိုတည်လဲပေါ့နော်ဘယ်သူကတော့ကြိုင်လဲဘယ်သူကတော့ PDF ထောက်ပံ့တာလဲနေပါလေဗျာကျွန်တော်ရှိမှနေသူတို့စစ်ကြောရေးတွေလောက်ပါလေဗျာ
အဲ့ထက်မှလည်းဒီကျွန်တော်ရှိမှနေမယ်ပေါ့နော်ပြည်မရှိတဲ့ပြည်သူတွေကစစ်ကြောရေးမှနေအသက်ဆုံးသွားတဲ့ဟာကိုကျွန်တော်မျက်စိနဲ့ကိုယ်တိုင်မြင်ခဲ့ရပါတယ်ဗျာဟုတ်ပြီးရင်နောက်ထပ်လည်းသူတို့တွေလုံခြုံရခံလာတာမသိပါဘူးခံလာတဲ့ပြည်သူလူငယ်လေး3ယောက်ရှိပါတယ်အဲ့လူငယ်လေး3ယောက်ထဲကတယောက်ဆိုလို့ရှိရင်လည်းသူတို့ရန်ညှဉ်းပန်းနှိပ်စက်လုံးနဲ့တောင်းမခံနိုင်မှဒီနည်းဘူရင်နဲ့လောင်းပိုက်လုံးနေတဲ့ကဝိုင်းမကန်ကြောက်တဲ့ခါရောက်တော့လုံးဝမခံနိုင်တဲ့ခါရောက်တော့စစ်ကြောရေးမှနေကျွန်တော်ရှိမှနေဆုံးသွားပါတယ်အဲ့လူငယ်လေးတယောက်လေကျွန်တော်ပြန်ရောက်တဲ့ခါမှာနောက်ထပ်တက်မကုန်မှာကျွန်တော်15ရက်ပြန်နေခဲ့ရပါတယ်ဗျာကျွန်တော်တက်မကုန်မှာနောက်ထပ်15ရက်ထားပြီးတော့ကျွန်တော်ရန်ချက်ဆက်ရုံပို့ပလိုက်ပါတယ်ဗျာရန်ချက်ကိုကျွန်တော်တို့ပို့လိုက်တာဗျာကျွန်တော်တို့ရန်ချက်မှာရောက်တဲ့သူတွေအားလုံးသူတို့တင်းတိုင်းမှာခေါ်မှာတက်ပလိုက်တာပါအလှည့်ကြပါတော့တရက်ကို4ယောက်2ယောက်4ယောက်2ယောက်လက်မျိုးသူတို့စိတ်ကူးပေါင်းပေါ့လို့ခေါ်ပြီးမှတက်နေတာပါဗျာ။ရန်ချက်ဆက်ရုံရောက်တဲ့သူတွေအားလုံးကဒိတ်ဆုံးမဲ့ရက်ကိုစောင့်နေရတဲ့သူတွေလို့ပြောချင်တာလား။အဲ့ဒီကိုရောက်တဲ့သူတွေကိုသူတို့ဘယ်လိုလုပ်ပစ်ကြတာလဲ။ကျွန်တော်ကိုမဖို့ပြင်တအရင်တက်ရောက်ပဲရှိပါတယ်ဗျာ။ကျွန်တော်တို့3ယောက်ရောက်တယ်ပေါ့နော်။အားလုံးပေါင်း4ယောက်ပေါ့။နောက်ထပ်ဒီမဆွရန်ထောင်းနေပြီးတော့ကျွန်တော်အရင်တွေ့ခဲ့တဲ့ပြည်သူတွေပါပဲ။အပြစ်မရှိတဲ့ပြည်သူတွေနောက်ထပ်12ယောက်ထပ်ရောက်လာပါတယ်ဗျာ။အားလုံးပေါင်းကျွန်တော်တို့စုစုပေါင်း16ယောက်ဖြစ်သွားတာပေါ့။နောက်ထပ်လည်းထပ်ပြီးမှရောက်လာပါသေးတယ်16ယောက်နောက်ထပ်3ယောက်ထပ်ရောက်လာပါသေးတယ်အားလုံးပေါင်းစုစုပေါင်း18ယောက်ပေါ့နော်စုစုပေါင်း18ယောက်မှာသူတို့14ယောက်ကိုတော့သူတို့တက်ဖြတ်လိုက်ကြပါတယ်ဗျဟုတ်ကဲ့ဗျကျွန်တော်တို့ကတော့ကံကောင်းတယ်ပြောရမှာပေါ့နော်မိုးကရာသီဥတုကရမ်းရွာနေတဲ့ခါတော့ကျွန်တော်တို့ရှိရ2ယောက်ကိုတက်လိုက်တဲ့ခါမှာသူတို့မီးတကြိုတို့အဆင်မပြေဘူးဖြစ်သွားပါတယ်နောက်ရက်တွေပြန်ပြီးမှနောက်ခေါက်လောက်ပြန်ပြီးမှသွားပြီးမှမီးတကြိုရတယ်ဆိုတော့ကျွန်တော်တို့ပြောပါတယ်မင်းတို့မိုးရွာနေတဲ့ကံကောင်းနေပေါ့နော်မင်းတို့ကတော့အမင်းကြပြီမိုးတက်ပြီးနေပူတာနဲ့မင်းတို့အလှည့်ရောက်ပြီဆိုမှလည်းပြောပါတယ်ဗျာရန်ချက်မှာအကိုတို့ဘလို့ဂျုံရချားခဲရလဲဘလို့နေထိုင်ခဲကြရလဲအဲ့မှာကတော့ဂျုံတွေးရတယ်ကတော့အများကြီးပါပဲအဲ့မှာရန်ချက်မှာတာဝန်ယူထားတဲ့ဟိုကြီးတန့်စင်ဦးတန့်စင်ဦးရဲ့သူတို့ခွန်6တက်တက်မှသူတို့33လောက်ခံခွန်6ပေါ့နော်ခွန်6ကတက်ရင်မှုတွေရဲ့ဒီကုမ္ပဏီတွေကနေပြီးတော့ဖန်ဆီးထားတဲ့ရန်နေတချို့တော့ကိုပဲမရှိဖြစ်စီပြီးမှတချို့တော့ကိုတော့သူတို့လော်ဝါချင်းဆိုင်ပြီးမှပဲအဲကုမ္ပဏီကိုပဲပြန်ပြီးရောင်းစားတဲ့ဟာတွေရှားခဲ့နေခဲ့ရပါတယ်ဗျ။ပြီးရင်ကျွန်တော်တို့ဒီစစ်ကြောရေးမှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့အဓိကတာဝန်ယူပြီးမှစစ်ဆေးကင်တွေတဲ့ပူကြီးပညာပူမှုနန္ဒလင်းတို့သူတို့တွေပဲဆယ်လဲနေကြတာပါဗျ။သူတို့စီးပွားရေးလဲသူတို့တွေပဲကျွန်တော်တို့အကြောင်းပြပြီးမှစီးပွားရေးလဲသူတို့တွေပဲလုပ်ဆောင်နေကြတာပါဗျ။သူတို့စီရန်ချက်ကနေဖြတ်မယ်ဆိုရင်တော့ပဲ၅သိန်းပေးပြီးမှပဲဖြတ်လို့ရတယ်ဆိုရင်ပြောတဲ့စကားတန်တွေလည်းကျွန်တော်ကြားပေးရပါတယ်ဗျ။ဖန်ဆီးခံရတဲ့အချိန်အတွင်းအကိုရိုနေဆက်တဲ့တန်ကိုဘယ်လိုမျိုးခံစားခဲ့ရလဲ။တစ်ဆက်သေးမှပဲရန်ချက်ဆက်ရုံကနေဘယ်လိုစူးစမ်းပြီးထွက်ပြေးလွတ်မြောက်ခဲ့တာလဲ။ကျွန်တော်တို့ကတော့နေ့တူကပေါ့နော်ဒီတော့ကရခံစားနေရတာပါ။ညနေဆောင်းပြီဆိုလို့ရှိရင်ကိုယ်အများပဲစင်လာခေါ်ပြီးတက်မလဲ။ပဲစင်လာခေါ်ပြီးတက်မလဲဆိုတော့တော့ကရတော့နေ့တူကကျွန်တော်တို့ခံစားခဲ့ရပါတယ်။ကျွန်တော်ဆိုလို့ရှိရင်ရန်ချက်ဆက်ရုံမှာ30တန်းမှ6ရက်တိတိနေခဲ့ရပါတယ်ဗျ။ဟိုနောက်ဆုံးလုံးဝမခံနိုင်တော့တဲ့အဆုံးပေါ့နော်။မဟုတ်ရင်လည်းတေးမှာဟုတ်ရင်လည်းတေးမှာဆိုတော့စိတ်ကိုမွေးပြီးမှကဲမထူးတော့ပြေးဖို့ရတော့ကိုကျွန်တော်စပြီးကြံပါတယ်ဗျ။ကျွန်တော်ပြေးဖို့ရလဲ9ရက်လောက်10ရက်လောက်စူးစမ်းခဲ့ရပါတယ်ဗျ။ဒီလိုအချိန်ကောင်ပေါ့ပြီးကျွန်တော်တို့မထူးလဲတေးမှာထူးလဲတေးမှာဆိုမှကျွန်တော်တို့စူးစမ်းပြီးမှပြေးခဲ့ကြတာပါ။ကျွန်တော်တို့သူတို့ဒီအချိန်ခန်းထဲမှာသူတို့ကျွန်တော်တို့မချုံနောက်ခင်ပေါ့လေအရင်သူတို့စတူကန်လောက်ထားပုံရပါတယ်ဗျအဲ့ထက်မှာတော့ကျွန်တော်တို့ဒီလွှာသွေးတဲ့ဒီဇင်းတွေတွေ့ပါတယ်ဗျအဲ့ဒီဇင်းလေးတွေကိုကျွန်တော်တို့ခြုံထောင်းအောင်သွေးမှကလန့်ဖို့ပါပေါ့နော်နောက်ဆုံးကျွန်တော်တို့ကံကောင်းစွာပြည်ပြည်စစ်သုံးပေါက်ပြားပေါ့လေပတ်ဆောင်သုံးပေါက်ပြားပေါ့ဂေါ်တွေပါတယ်ပေါ့ပါတယ်ဂေါ်ပြားလေးပေါ့ဂေါ်ပြားပေါက်ပြားလုပ်လို့ရတဲ့ဟာလေးအဲ့အဟောင်းလေးတစ်ခုကိုကျွန်တော်တို့တွေ့သွားပါတယ်အဲ့အဲ့ဒီနဲ့ပဲကျွန်တော်တို့ဒီချုပ်ခန်းကကားထားတဲ့ပြင်ပြားကိုတရက်ကိုတပြားတရက်ကိုတပြားနဲ့ကျွန်တော်တို့စူးစမ်းရင်းမှသူတို့လည်းသူတို့လုံခြုံရေးလည်းပြေးချတာဆိုသူတို့လည်းမသိအောင်ကျွန်တော်တို့အမျိုးမျိုးစူးစမ်းရင်းမှဖြည်းဖြည်းချင်းပဲဖွင့်ခဲ့ကြတာပါပဲ။ဖြည်းဖြည်းလေးတော့အများကြီးပါကျွန်တော်တို့တော်ရဲကိုပြေးရဆိုကျွန်တော်တို့မှာဟိုဝိစားကလည်းအဝတ်တထည်ပို့တစ်ခုပါပဲ။ဟိုဖက်နဲ့လည်းမပါဘူးဆိုတော့ကျွန်တော်တို့တော်ရဲကိုပြေးရဆိုကျွန်တော်တို့မှာတန်ရာကြီးလည်းအများကြီးပဲအချိန်မဆန့်ဝေဒနာတွေခံစားရတယ်။အစားအသောက်လည်းမစားခဲ့ရအောင်ပေါ့နော်ကျွန်တော်တို့ဟိုမပြောဘူးပဲချိုးပြီးမှစားပြီးမှတော်ရဲမှာပဲကျွန်တော်နေရကြခဲ့ပါတယ်ဗျကျွန်တော်6လပိုင်း28ရက်နေ့မှာကျွန်တော်လွတ်လွတ်မြင်းနေအောင်ပြန်လဲရောက်ရှိပါ